ဖေးကပထမဆုံးအချီကိုပြောတော့အဲ့လိုဖေးနဲ့တခါရူပြစ်သွားဆိုတော့ယောက်ျားရဲ့အကြောင်းမသိဘဲနဲ့သွားတယ်မျိုးယောက်ျားရှူမိသွားတယ်ပေါ့ညီမတို့ကြားအလိုမဟုတ်နေကြီးစားတထောင်လင်းောက်တက်ရောနေကြီးစားရတာနေကြိုက်တဲ့ယောက်ျားနောက်ဆုံးကို့ဘာအကောင်းဆုံးဖြစ်မဲ့ယောက်ျားကိုနေရွေးပေါ့နော်ယောက်ျားတယောက်ကြောင့်ဘယ်တော့မှမပြိုလဲစင်နေပေါ့နော်အရင်တော့ကတော့အမြင်မ်းပေါ့နော်အမြင်နဲ့အမီနဲ့ကအဲ့လိုဘောကတက်တန်းတစ်ချောင်းမှာသုံးပုံမှာနှစ်ပုံလောက်ကအဲ့လိုမျိုးအမီနဲ့မတည့်ခဲ့တဲ့အချိန်ကြီးကပုံများတယ်ဘယ်မှလဲနားလည်မှုလိုရပေါ့နော်ဟိုငါ့တော့မချစ်ဘူးဘူမန်ပေါ့အိမ်ကအိမ်ကမအောင်ပဲပို့ချစ်တယ်ဆိုပြီးတော့စိုက်ကိုလေးလက်ခဏခဏဖောက်တယ်သူကဟိုလုံးရှောက်အဲ့လိုမျိုးကိုဝါသနာမပါတဲ့ဟာပညာရေးပဲဦးစားပေးပြီးတော့အဲ့လိုမျိုးဖြစ်တင်လာရပဲလုံနေကို့ဘွားကြီးကဘယ်ချိန်လူဘယ်ချိန်တရမလဲဆိုတာသိရမဟုတ်အဲ့တော့ညီမကတော့တင်အဲ့လိုမျိုးကိုလှုပ်ချင်တာလေကိုလှုပ်ပြီးတော့ပေါ့နော်အဲ့လိုမျိုးပျော်ပျော်ပဲတည်ချင်တယ်အာရှိရဘွားတက်လျှောက်လုံးမှာပေါ့နော်ကိုရီးယားမြောက်ခင်အချိန်ဒီတောက်လျှောက်ကအမင်းနဲ့တခါမှမတည့်ဘူးအမြဲတမ်းရန်ပြင်နေတွေ့ရနေသုံးရက်တက်ဖို့မတည့်ဘူးညီမအမြဲတမ်းအမင်းနဲ့အဲ့လိုအိမ်ကတော့အဲ့လိုမျိုးဘယ်လိုပြောမလဲအိမ်မှာမောင်ရှိရော်လေအဲ့လိုမျိုးအမေကအဲ့လိုမောင်ပဲချစ်တယ်ပေါ့သိရမလားညီမကမချစ်ဘူးပေါ့နော်သိရမလားအဲ့လိုအမြဲတမ်းအဲ့လိုမျိုးโอ้บริกรรมညီမယူကနည်းနည်းအဖေနဲ့လည်းသွားစင်နေရောလေနေအဖေသူသမီးတို့ဘာလို့ခဏခဏပြောခံနေရရောလေအဲ့တော့အရင်တော့ကတော့အမြင်မ်းပေါ့နော်အမြင်နဲ့အမီနဲ့ကအဲ့လိုဘောကတက်တန်းတစ်ချောင်းမှာသုံးပုံမှာနှစ်ပုံလောက်ကအဲ့လိုမျိုးအမီနဲ့မတည့်ခဲ့တဲ့အချိန်ကြီးကပုံများတယ်ဘယ်မှလဲနားလည်မှုလိုရပေါ့နော်ဟိုငါ့ကိုတော့မချစ်ဘူးဘူမန်ပေါ့အိမ်ကမအောင်ပဲပို့ချစ်တယ်ဆိုပြီးတော့စိုက်ကိုလေးလည်းခဏခဏဖောက်တယ်အဲ့လိုမျိုးဟိုចောင်းနေပါရဲ့ပို့ရင်တောင်မှညီမចောင်းဆုံးမပို့ဘူးအမီကသူ့သားပဲပို့တာအဲ့တော့သူကပြန်ပြောတာနေကចောင်းသွားမယ်ဆိုចောင်းရောက်မှာတည်တယ်ပေါ့နော်သူ့သားကတော့သူ့ပို့မှចောင်းရောက်မှာမဟုတ်ရင်ခြားထဲမှာចောင်းမရောက်ချင်းမြောက်ဖြစ်နေမှာဆိုတော့တော်လို့ပြောရမယ်ကွာကိုကြောက်ကိုက view site မခံရဘူးပေါ့နော်ကိုကြောက် attention ပေးတာမခံရဘူးပေါ့သိရမလားအဲ့လိုမျိုးဆိုတော့အမြင် site ကိုရေဖောက်ပြီးအမြင်ရဲ့ရွက်တီတအရင်တော့အရင်ဆိုးခဲ့တယ်ပေါ့နော်ဆိုးခဲ့ဆိုတော့လည်းအမေကိုအဲ့လိုမျိုးရွက်ရွက်တာရောဘာရောအဲ့လိုမျိုးလေးဆိုတော့အဲ့တော့ဘောတတန်းတစ်ချောင်းမှာအမေနဲ့မတက်ခဲ့တဲ့အချိန်ကြီးကပုံများတယ်အဲ့လိုအမေနဲ့ရံပြစ်နေရတဲ့အချိန်ကြီးကပုံများတယ်ဆိုတော့အမေနောက်ပိုင်းကိုကိုတိုင်းလည်းတယောက်တည်းနေပြစ်သွားတဲ့အချိန်နိုင်ငံသားရောက်သွားတဲ့အချိန်ကစပြီးတော့အခါကြတော့မှတဖြည်းဖြည်းတိလာတာပေါ့နော်အဲ့တော့မိဘဆိုတာမိဘပါပဲဆိုပြီးတော့အဲ့တော့နောက်ပိုင်းတော့အဆင်ပြေပါပဲအမေကကျတော့ညီမအမေတခုတည်းသူများရင်မတူပါလဲဆိုလေအမေကကျတော့သူကပထမဆုံးသူအချစ်ဦးပေါ့နော် first less နဲ့ညာပြီးတော့တခါလေအဖေကပထမဆုံးအချစ်ဦးပြီးတော့အဲ့လိုအဖေနဲ့တခါလေယူပစ်သွားဆိုအဲ့တော့သူယောက်ျားရဲ့အကြောင်းမသိဘဲနဲ့သွားလို့မျိုးယောက်ျားယူမိသွားရပေါ့ညီမကကြားလို့မဟုတ်ဘူးနေကြီးစားတထောင်လင်းောက်တက်ရောနေကြီးစားရတာနေကြိုက်တဲ့ယောက်ျားနောက်ဆုံးကို့ဘာအကောင်းဆုံးဖြစ်မဲ့ယောက်ျားကိုနေရွေးပေါ့နော်ယောက်ျားတယောက်ကြောင့်ဘယ်တော့မှမပြိုလဲစင်နေပေါ့နော်အဲ့တော့အမေကတော့အဲ့လိုမျိုးသူများကမိပါရလို့ကြီးစားမထားနိုင်ပြောအမေကကြီးစားထားလိုက်အများကြီးထားတယ်အဲ့လိုမျိုးပြောရချင်อ๋อโอเคดีใจมั้ยบ่เนาะอะเมียก็ปัญญาเยไลน์ညီมาก็เลยปัญญายีแล้วตอกชอกลงเนี่ยด่าก็เลยอะคืออนุปัญญาลงได้ซะแล้วโหบ่รู้เหมือนกันอะยังออมเย็นวาบ่ดิไอ้โหลไอ้โหลမျိုးไอ้โหลမျိုးဖြစ်ပေါ်တော့မမျော်လင့်တာဘူးပေါ့နော်အမေညီမကကြောက်ကိုဝါသနာပါတဲ့ဟာကိုကိုလုံနေတာဟိုလောကိုက်မှာကိုကအဲ့လိုဖြစ်တင်တာလေလုံနေရင်လည်းအဲ့လိုလုံနေရင်လည်းဖြစ်ချင်တာလေးလည်းလုံမှာကိုအတွက်အဲ့လိုမျိုး relaxing ဖြစ်မှာလေဟိုတောက်ရှောက်အဲ့လိုမျိုးကိုဝါသနာမပါတဲ့ဟာပညာရေးပဲဦးစားပေးပြီးတော့အဲ့လိုမျိုးဖြစ်တင်တာလေပဲလုံနေကိုဘွားကြီးကဘယ်ချိန်လူဆိုဘယ်ချိန်တည်ရမလဲဆိုတာသိတာမဟုတ်အဲ့တော့ညီမကတော့တည်ရင်အဲ့လိုမျိုးကိုလုံချင်တာလေကိုလုံပြီးတော့ပေါ့နော်အဲ့လိုမျိုးပျော်ပျော်ပဲတည်ချင်တယ်အဲ့ဒါကြောင့်ညီမကအဲ့လိုမျိုးစိတ်ကိုပြန်ပြီးတော့ဆုံးဖြတ်ချက်ချပြီးအနုပညာလုပ်တွေကိုပြန်ပြီးတော့လုပ်တာပါအဲ့တော့ဝါသနာရဆိုတာလေအဲ့တော့အမြဲတမ်းညီမပေါက်ကက်လေးလုံးနေလဲဒီလိုမျိုးသိခံပေးကြပါနားလည်ပေးကြပါလို့ပြောချင်ပါရှင်ဟုတ်အမေတယောက်အနေနဲ့ပြောနိုင်တာကတော့သူ့ဝါသနာပေါ့သူ့ရဲ့ဝါသနာလေးကို तू ကသူတက်တဲ့အနေအားလေးနဲ့ပေါ့အရင် perfect လည်းမဟုတ်ပါဘူးပေါ့နော်ဒါပေမဲ့ तू လုံနေတဲ့အရာလေးတွေကိုအဲ့လိုပဲနော်နားလည်ပေးပြီးတော့ပေါ့နော်သူ့ကိုအောင်မြင်တဲ့အောင်မြင်အောင်လို့ပံ့ပိုးပေးကြပါကူညီပေးကြပါဆောက်ရှောက်ပေးကြပါပေါ့ကျမလည်းကျမရဲ့မိခင်တယောက်ရဲ့ site ကနေပြီးတော့အများတန်းသူ့ကိုပေါ့နော်ဘာဖြစ်လို့ဆိုတော့ဘသူရှိရှိမီကျမရှိရမယ်ဆိုတဲ့စိတ်တစ်ခုနဲ့ပေါ့နော်အဲ့တော့အားလုံးကိုလည်းကျမအဲ့ဒါလေးပဲပြောချင်ပါတယ်အနုပညာဆိုတာတပည့်ရာနဲ့မတူပြိသက်လို့တာပေါ့နော်ပြိသက်ရဲ့အားလို့တာပေါ့နော်ပြိသက်ရဲ့အားလို့တဲ့အတွက်ကြောင့်တကယ်ဟိုစိတ်ရင်းကိုအဓိကလိုအပ်တာပဲလေစိတ်ရင်းလေးကိုမြင်နေဆိုရင်သူ့စိတ်ရင်းလေးကိုစောင့်ကြည့်ပေးပါဟာသိရမလားဝေဖန်တာဝေဖန်မှာဒါကတော့အမှုပညာရှင်ကဝေဖန်ခံရမယ်ပြောခံရမယ်နားလည်ပေးတယ်ဒါပေမဲ့သူ့စိတ်ရင်းလေးကိုမြင်ပြီးတော့ဒီထက်မကအားပေးကြပါလို့ပဲပြောချင်ပါရှင့်